အနားထောင်ကြပေါ့ဒီမိန်းကလေးတန်ဘသူလည်းမသိဘူးပေါ့မဒီလားမသိဘူးတင်စာမော်လားမသိဘူးအဲ့လိုတွေသူတို့မှတ်ချက်တွေပေးကြတော့ကျောင်းမှာရှိတဲ့အဖိုကြီးတွေကဟိုငငယ်လေးတွေကအမကငငယ်လေးနဲ့အိမ်အောင်ကြတော့သူတို့ကသိတယ်လေနော်အဲသိတဲ့အခါကျတော့အဲ့ဒါဘသူတန်လဲဆိုတော့ခင်တဲ့အဖိုကြီးတယောက်ကအဲ့ဒါ Tracy တန်လေးဆိုပြောမဖြစ်နိုင်တာတဲ့ငါကအဲ့တချီကိုနားထောင်ကောင်းမလေးမိုက်မိုက်လေးဆိုရလို့ထင်တာ一樣貼ก็တော့ဒီဟိုပါเนาะခီးသွား9ယောက်มาဆိုပြီးมาတယောက်แท้ခွေก็တော့ถั่วตาปอนเนาะဟိုနံပါတ်1စပြီးဖြစ်တီလာပုံก็တော့ Everglades ဆိုပြီးတော့စပြီးတော့ဖြစ်တီခဲ့တယ်ပေါ့ဟိုငငယ်တဲ့ก็တော့ဖျားเจ้ามาทခြင်းဆိုတယ်ဖျားเจ้านี่ไลฟ์ပြီးมาทခြင်းဆိုတယ်အဲ့လိုလေးတော့ဆိုတယ်နောက်ဖျားทခြင်းခွေလေးတွေมาဆိုပါတယ်သို့တော့ပေါ့เนาะအဆိုတော့တယောက်နေနေတော့မဆိုပါဘူးနောက်တော့မှ Everglades Harmony နေနဲ့ဖြစ်လာပြီးတော့ခါကြတော့မှကိုစားဦးနဲ့လက်တွဲပြီးတော့မှခီးသွန်း9ယောက်ဆိုတာဖြစ်လာခဲ့တာပေါ့အဲ့တော့ခီးသွန်း9ယောက်ထဲမှာဒီ female vocalist အနေနဲ့ဆိုတဲ့ပြီးသွားတဲ့အခါမှာတော့တကိုယ်တော်လေးတွေပေါ့နော်အဓိကတော့ကိုစားဦးနဲ့ဇုံတွဲတွေ48လက်ဆောင်49လက်ဆောင်နာမည်ကတော့သူကတခါကြလို့ရှိရင်တော့ Tracy နာမည်နဲ့မတွဲဘဲနဲ့ခီးသွန်း9ယောက်နာမည်နဲ့ပဲတွဲတာပေါ့နော်အဲ့တော့တချင်းတွေတော့စုံတွဲတွေပေါ့ဒီလိုဗလန်တိုင်းခွေတွေပေါ့အများကြီးဆိုခဲ့ပါလေဗလန်တိုင်းလက်ဆောင်ဆိုတဲ့အခွေလေးကိုလုပ်တယ်လုပ်တော့အဲ့မှာကျမကမဆိုသေးဘူးကျမတို့ဟာမနီပဲရှိသေးတာပေါ့နော်အမတို့ကမဆိုသေးပါဘူးအဲ့ဒီအချိန်မှာကိုစောင်းကယောက်ျားလေးတွေဆိုမဲ့နေရာကိုသူကအုံချုနေပဲဖြစ်တဲ့အတွက်ယောက်ျားလေးတွေဆိုမဲ့နေရာကိုသူကယောက်ျားလေးနေရာနေသူကအကျန်းဆိုပေးတယ်အမကကြတော့မိန်းကလေးတွေအကုန်လုံးမတ်တင်စာမော်တို့မတ်ဟေမာတို့ဆိုဖို့အတွက်အကုန်လုံးကိုအမဆိုပေးရခိုင်လိုက်ဆိုပေးပြီးတော့မှအဲ့ဒီခွေလေးကိုဒီအကျန်းပေါ့ဘာလို့ဆိုအုံကျူးဆိုတော့မိန်းကလေးဆိုမိန်းကလေးယောက်ျားလေးဆိုယောက်ျားလေးအကျန်းဆိုပေးရတယ်လေဆိုပေးပြီးတော့မှအဆိုတော်လေးစီကိုပေးလိုက်တဲ့အခါမှာအဆိုတော်လေးကဒါတွေကိုပြန်ပြီးတော့နားထောင်ပြီးတော့မှသူကပြန်ဆိုကြတာပေါ့နော်အဲ့တော့အဲ့ဒီခွေလေးမှကိုကမဆိုခဲ့ပါဘူးဒါပေမဲ့အဲ့မှာကိုစောင်းကအတန်ကိုထူးခြားတယ်ပေါ့သူများနဲ့မတူဘူးဆိုပြီးမှဂလူနာတန်လေးပါတယ်ဆိုပြီးတော့သူကခီးသွန်း9ယောက်အခွေလေးလုံးရအောင်ဆိုပြီးတော့ဖြစ်လာခဲ့တယ်ပေါ့နော်နောက်တော့ဟို Everglades အနေနဲ့လည်းအတူတူတချင်းနေပါလက်တွဲပြီးတော့မှဟိုသူ့ကို Harmony ဘိုင်လိုက်ပေးတဲ့အခါကျတော့သူသဘောကျတယ်ပေါ့အဲ့ဒါနဲ့အမျိုးသားကလည်းဖြစ်စေချင်တဲ့အခါကျတော့သူကအဲ့ဒါလေးစီစဉ်ရအောင်ဆိုပြီးမှသူကလည်းဇနီးတွေကိုစိုးစေချင်တာပေါ့အဲ့ဒါနဲ့ဒီအခွေလေးမှလုပ်မယ်ဆိုခီးသွန်း9ယောက်လေးလုံးရအောင်ဆိုလို့တော့ကိုစောင်းကဒီ Valentine ခွေမာတဲ့ကအမရဲ့အတန်ကိုသူကတိထားတဲ့အတွက်အမနဲ့လိုက်တဲ့ကီးလေးတွေအမနဲ့လိုက်မဲ့တချင်းမျိုးလေးတွေကိုပဲသူကရွေးပြီးတော့မှစိုခိုင်းခဲ့တာပေါ့နော်။ဒါကြောင့်မလို့တချင်းတွေတော်တော်များများကအမနဲ့လိုက်တဲ့တချင်းလေးတွေဖြစ်နေဆိုတော့ကိုဆောင်ကအမရဲ့အတန်ကိုတည့်ပြီးမှသူကရေးပေးထားတာ။အမရဲ့ခီးပေါ့ဘယ်ဟာအလှဆုံးလဲဆိုတာလေအမြင့်ဆုံးဘယ်ဟာလှလဲဆိုတော့သူကတိတော့အမအတွက်တေချာရေးတော့အမသူ့တချင်းတွေပဲဆိုတာများပါတယ်။ဒါမဲ့ကိုရွှေကြော်ကြော်ရေးတဲ့တချင်းမှလည်းကိုစီသူလုံနဲ့ဆိုခဲ့ဘူးတယ်။ပြီးတော့ခါကြတော့ကျမနဲ့ like တယ်ထင်လို့ပေါ့နော်ကိုစီသူကလည်းဒီသချင်းလေးကတော့ matrix နဲ့ like တယ် tracy နဲ့ like တယ်ဆိုပါဆိုပြီးတော့ပြောတော့အဲ့ဒါလေးဆိုဖြစ်သွားတဲ့သဘောပေါ့နော်စုံနိုင်ခွင့်ကတော့တကယ်တော့ matt twin dragon နဲ့ matt ခိုင်နဲ့ alex နဲ့ထွက်ခဲ့တဲ့အခွေပေါ့နော်ဒါပေမဲ့အဲ့ဒီအခွေလေးမှာ matt ခိုင်ကကာရာโอเกပြန်ဆိုမဲ့အချိန်ကျတော့ matt ခိုင်ကမဆိုဖြစ်ဘူးမဆိုဖြစ်တော့စုံနိုင်ခွင့်ကိုကာရာโอเกမှာတော့တစ်ခွေလုံးဟို tracy alex ဖြစ်သွားတာပေါ့เนาะဒါကြောင့်မလို့အခုချိန်မှာ vcd ခေပြန်ကြည့်လိုက်တဲ့ချိန်ကျတော့ vcd တွေပြန်ခေါ်လိုက်တဲ့ချိန်ကျတော့ကိုယ့်အတန်တွေထွက်လာတဲ့သဘောပေါ့အမှန်ကတော့အဲ့ဒါမတ်ခိုင်ဆိုထားတာပါမတ်ခိုင်ဆိုတော့တဲ့ဒီကာရာโอเกအဲ့တုန်းကတော့cd တစ်ခွေထွက်တယ် vcd ကကျတော့တတ်သူကမတူးပေါ့เนาะလူပညာကြီးတွေပိုင်းထပ်ပေးရတဲ့အတွက်ကြောင့်မလို့ဟိုနောက်တစ်ပိုင်းရှိတယ်ပေါ့သူကဒီလို၃ခုထုတ်တယ်လို့မျိုးပေါ့ tape cd တစ်ခါထွက်တယ်ပြီးတော့ VCD ထွက်တယ်ပေါ့အောင်မြင်တော့မှ VCD ထုတ်တယ်ပေါ့ဆိုတော့အဲ့တုန်းကသူကဒီလိုထုတ်ခဲ့ပြီးတော့အောင်မြင်သွားပြီးတော့မှ VCD ထုတ်မဲ့အချိန်ကျတော့မခိုင်ရမဆိုးဖြစ်တော့ပဲနဲ့အမဆိုးလိုက်တဲ့သဘောမျိုးပေါ့ဟုတ်အဲ့တော့ဟိုပါပေါ့နော်များသောအားဖြင့် YouTube ပဲနားထောင်တော့လဲလေ YouTube မှာတော့ကာရာโอเกပဲရှိတာ ਉਹ ဟိုဆိုတော့ music ကို MP3 ကိုတိတ်နားမထောင်ကြပဲနဲ့ဟိုကာရာโอเกတွေဝဲ VCD တွေဝဲပုံနားထောင်တယ် MTV တွေပုံနားထောင်တော့အမအတန်လေးကကြံသွားတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့Don't let me down.
ောက်ဆိုပြီးမှစထုတ်တဲ့အချိန်တုန်းကသူကဒီ social network ဆိုတာမရှိဘူးပေါ့เนาะဆိုတော့ LLS journal တောင်မှမရှိသေးဘူးသူက magazine ပဲရှိသေးတယ်အဲ့ဒီခေတ်ကပေါ့เนาะဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာဘယ်လောက်ရှိမလဲ25နှစ်လောက်ရှိပြီပေါ့เนาะဒီအခွေလေးထွက်တော့ဆိုတော့အဲ့တုန်းကကိုစောင်းကဘယ်လို season လဲဆိုတော့သူကဟိုနိုင်ငံတကာမှာလဲဟို boy band တွေ girl band တွေပေါ်တဲ့အချိန်ပေါ့เนาะဆိုတော့အဲလေတခုအနေနဲ့လုပ်မယ်ဆိုပြီးတော့ဒီခွေလေးကိုလုပ်တာပေါ့ဟောလုပ်တော့ကိုဆောင်လဲဆိုပေးတယ်အာဖရန်ကိုပါတယ်ပေါ့နော်ကျွန်တော်တော့ကျွန်တော်တို့ harmony everglades က၄ယောက်ပါတယ်ပေါ့လေဆိုကြတယ်နောက်ပြီးတော့မှဟိုဟိုဥစားဧည့်သည်ဆိုတော့လေးတွေလည်းပါတာပေါ့ဆိုတော့ तू ကနာမည်မထည့်ဘူးတဲ့ခီးတော့၅ယောက်အနေနဲ့ပဲထည့်မယ်ဆိုတော့အမကအဲ့ဒီအချိန်နဲ့အမဒီလိုပဲ size ကမပိန်နေဘူးအမတို့က plus size ပဲအဲ့ဒီကဆိုတော့အမနာမည်တွေမှလည်းမပြောဘဲနဲ့ဒီတိုင်းမင်းဆိုထားတယ်အမအဲ့ချိန်မှာကလေးလေး2ယောက်ရနေပြီပေါ့နော်ခီးသွား9ယောက်ဆိုတဲ့အချိန်မှာအိမ်အောင်နဲ့ကလေး2ယောက်ရပြီဆိုတော့ဟိုငငယ်လေးနဲ့အိမ်အောင်ကြတာလဲပါတာပေါ့လေဆိုတော့အဲ့မှာအမတို့တချင်းလဲဆိုလဲဆိုတော့အဲ့ဒီပျော်စရာတချင်းဆိုတဲ့အထွက်တချင်းလေးကသူကတက်နိုလေးအဲ့ချင်းလေးကတော်တော်မိုက်တယ်ဆိုတော့အဲ့နောက်ဘရောမှာထာရအရှုံးဆိုတဲ့တချင်းကလဲအဲ့အခါရေးဆိုအရန်ပေါက်တာပေါ့နော်ဆိုတော့ပေါက်လဲအရန်ပေါက်တယ်ကိုဆောင်ကအဲ့တချင်းကိုပေါက်မယ်လဲမတင်ဘူးပေါ့မပေါက်လဲဒီတိုင်းပဲဖြစ်သွားအောင်ဆိုသူကခီးသွား9ယောက်ပဲအစိုးရနာမည်လုံးဝမပေါက်အဲ့ခါကျတော့ network က social network မရှိတဲ့အတွက်လူတွေကဘယ်သူဆိုမှမသိဘောနော်အဲနားထောင်ကြတော့ဒီ main ကလေးအတန်းဘယ်သူလဲမသိဘောမဒီလားမသိဘူးတင်စာမော်လားမသိဘူးအဲ့လိုတွေသူတို့မှတ်ချက်တွေပေးကြတော့အကြောင်းမှရှိတဲ့အပေါ်ကြီးကဟိုငငယ်လေးတွေကအမကငငယ်လေးနဲ့အိမ်အောင်ကြတော့သူတို့ကသိရယ်လေနော်အဲသိတဲ့ခါကျတော့အဲ့တော့ဘယ်သူအတန်းလဲဆိုတော့ခင်တဲ့အပေါ်ကြီးတယောက်ကအဲ့တော့ Tracy အတန်းလေးဆိုပြီးတော့မဖြစ်နိုင်တာတဲ့ငါကအဲ့တချီကိုနားထောင်ကောင်းမလေးမိုက်မိုက်လေးဆိုရလို့ထင်တာဒီလိုကိုလုံးနဲ့ Tracy ဆိုတာလုံးဝမဖြစ်နိုင်သူတော့မယုံအဲနောက်တော့မှဟို social network မရှိပေမဲ့လည်းပေါ့နောက်တော့မှ interview တွေပါလုပ်တယ်အောင်မြင်လာတဲ့ခါကျတော့ဒီလို magazine တွေပါမှာပါလာတာပေါ့နော်ဓာတ်ပုံတွေပါပါလာတယ်အဲ့လိုចောင်းကနေပြီးတော့လဲကိုကဟို TTC တွေကြီးပဲအကုန်လုံးလေ TTC ចောင်းကလူတွေကြီးပဲပေါ့ကိုဆောင်ဆိုလဲ TTC ရပဲနောက်ကိုနေဝင်းသက်ဒေါက်တာနေဝင်းသက်ဆိုတာခီးတော်ငယ်ောက်ထဲမှာပါတယ်ကိုဆောင်တငယ်ချင်းပေါ့သူလဲ TTC ပဲအမားတို့ Everglades ကလည်း၄ယောက်က TTC ပဲ၃ယောက်က TTC ပဲဆိုရဲခါကြတော့ TTC တွေများတာပေါ့နော်အဲ့ခါကျ TTC ကចောင်းပွဲတွေပါပြန်ခေါ်လို့ရှိရင်လည်းအကုန်လုံးတီးသွားအဲ့ခါကျအဲ့အကူကြီးကပြောလဲဆိုတော့ဟာကွာတဲ့ငါတို့ကဖြစ်နေအဲ့တချင်းလေးအတန်လေးကိုနားထောင်ပြီးကောင်းမလေးမိုက်မိုက်ချောချောလေးဆိုပြီးရမ်းနေခံစားနေရအခုတော့ Tracy ဆိုတော့တေးပါပြီအဲ့လိုမျိုးအဲ့အချိန်တုန်းကအဲ့လိုမျိုးဖြစ်ခဲ့တယ်ပေါ့နော်အဲနောက်တော့ဓာတ်ပုံတွေပါတွေ့သွားတယ်နောက်တော့ Everglades ကတော့ဒီ live show တွေမှာလည်းအများရန် harmony တွေလည်းပါတယ်ဒါအမားတို့ရဲ့ main လောက်ကတော့ harmony သမားပေါ့နော် backup singer အမားတို့ကတောင်းလျှောက်လှုပ်လာတဲ့လူတွေလည်းဖြစ်တယ် backup singer လောက်ရတာကိုလည်းဘယ်တော့မှတင်ငယ်လို့မထင်အင်မတန်ဂုဏ်ယူတယ်ဘာဖြစ်လို့လဲဆိုတော့ backup singer ဆိုတာအဓိကသူများကို supporting လုပ်ပေးရတယ်ပေါ့နော်supporting လုပ်ပေးတယ်ဘသူ့ကိုမဆိုကျမတို့ကအကောင်ဆုံးကူညီပေးနိုင်ခွင့်ရတယ်ဟိုစင်မမတချို့အဆိုတော်ဆိုရင်အတန်ဝင်သွားတဲ့ချိန်တွေရှိရဲအဲ့ဆိုကျမတို့အနောက်ကနေပြီးမှသူ့ကိုတောင်းပြီးတော့မှအနောက်ကနေ support အများကြီးလုပ်ပေးခဲ့တာရှိတယ်ဆိုတော့နောက်ဘရောမှာအတန်ဆိုလို့ရှိရင်လည်းပေါ့နော်ဒီ main soprano တန်တဲ့ကိုဆိုတော့မဟုတ်ဘဲနဲ့အတန်ပေါင်းစုံကိုလည်းဆိုနိုင်တဲ့အခွင့်ကိုလည်းရတယ်ပေါ့နော်အဲ့ဒါတွေပြခွင့်ရတာကိုကိုကို backup singer ဖြစ်ရတော့လုံးဝဂုဏ်ယူတယ်ဟုတ်အဲ့တော့ဟုတ်ပေါ့နော် backup singer တယောက်အနေနဲ့လည်းကိုကရက်ကြည်လာတဲ့အခါမှာလူတွေတော်တော်များများတိခဲ့ပေါ့လေတိလာတာပေါ့နော်ဆိုတော့အခုချိန်ထိလည်းတဖြည်းဖြည်းတိလာတယ်နောက်တစ်ချက်ကတော့ဗာလဲဆိုတော့ဟို vocal coach လောက်လာတဲ့အခါမှာလည်း social media မှာအများကြီးပါလာတဲ့အခါမှာပေါ့နော်ခီးသွား9ယောက်မှဆိုခဲ့တဲ့ Tracy ဖြစ်တဲ့ Everglades ကလည်းဆိုခဲ့ဆိုညီမတို့တွေကလည်းအများကြီးထောက်ကူပေးတော့မားတို့နဲ့ပိတ်သက်နဲ့အများကြီးဆက်သွယ်ရပါလေဒီလိုမျိုးကြည့်ရတဲ့ဆိုရင်တော့ပိတ်တက်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပိတ်တက်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်